ရှင်ပြည်နယ်တောင်ပိုင်းလင်းခေခရိုင်မိုးနယ်မြို့နယ်မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့နှင့်မြို့နယ်တိတော်ဦးစီးဌာနတို့၏စီစဉ်မှုဖြင့်2024ခုနှစ်မိုးရာတီလူထုစုပေါင်း အခမ်းအနားမှာမြို့နယ်အုပ်ချုပ်ရေးမှူးဦးဝင်းမြင့်ကအဖွဲ့အမစကားပြောကြားပြီးမြို့နယ်တိတော်ဦးစီးမှူးဦးဖြိုးဝေဇံကတည်ပင်စိုက်ပျိုးပွဲတော်ကျင်းပရခြင်းနှင့်ပတ်သက်၍ရှင်းလင်းပြောကြားခဲ့ပြီးစိုက်ပျိုးမြေလူတန်းပေးကြတော့အလူရှင်အူအားဂုံပြုတ်မှတ်တမ်းလွှာမြောက်ကိုမြို့နယ်အုပ်ချုပ်ရေးမှူးကပေးအပ်ခဲ့ကြောင်းသိရပါတယ်ရှင် အခမ်းအနားတို့မြို့နယ်တန်းကနာယကနာယကဆရာတော်ထံပြိုးပင်များလူတန်းချင်းဌာနဆိုင်ရာများလူမှုရေးအတင်အဖွဲ့များရက်ွက်ကြွေးရအုပ်စုအုပ်ချုပ်ရေးမှူးများအားစိုက်ပျိုးရန်ပြိုးပင်များကိုတာဝန်ရှိသူများကပေးအပ်ခဲ့ကြပြီးပြိုးပင်များကိုမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးဝင်းမြင့်နှင့်အဖွဲ့ဝင်များဌာနဆိုင်ရာဝန်ထမ်းများအမျိုးသမီးရေးရာအဖွဲ့ဝင်များ မြို့နယ်တိတော်ဦးစီးဌာနမှာဝန်ထမ်းများညွန့်နယ်စစ်မှုထမ်းဟောင်းအဖွဲ့ဝင်များလူမှုရေးအတင်းအဖွဲ့များရက်ွက်ကြေးရအုပ်ချုပ်ရေးမှူးများနဲ့တိုင်းရင်းသားပြည်သူစုစုပေါင်း290ပင်ကြောက်ထင်းရှူး90ပင်မက်စလီ190ပင်စုစုပေါင်းပြိုးပင်600ပင်တို့ကိုစိုက်ပျိုးခဲ့ကြောင်းသိရပါတယ်ရှင် ဒီတဲ့င်းကိုမိုးနေမြို့နယ်ပြန်ဆက်ကပြပို့ထားခြင်းဖြစ်ပါတယ်ရှင်။